ကျွန်တော်မျက်နှာပေါ်ရောင်ပြီးတော့လိုရခီးကိုမရောက်ပဲပြီးတော့ကိုကျွန်တော်ရှိရဆင်းသွားတဲ့လူကြီးကိုအိမ်ဖြစ်မှာဟောဆရာရဲ့ဟောမနိုင်ပါနဲ့ဆရာနန်းကြီးတာဟဲ့ဆက်ပြလိုက်စမ်းပါဟဲ့မလေးအခုမှမနန်းကြီးသက်သာသွားတော့လေဟုတ်ပါအနက်လည်းနည်းနည်းသက်သာသွားတယ်အဲ့တော့ညီမလေးလေအားမနာနဲ့တော့တိုးစရာရှိတိုးတာတိုးသလားသူကတမျိုးကဲအားလုံးပဲသွားမယ်နော်မနေ့ကသွားတော့ရှင်းတော့ကြီးတယ်လေရှင်းတော့ဟောရှင်းအဲ့ဒါဆွဲကပ်ပြီးတော့ရိုင်းတော့ကားပြောတာကားဆွဲလိုက်တော့နောင်ဒီစမောကမင်းဘလူးခေါ်နေငါနာမည်နောင်ကြီးမဟုတ်ဘူးကွာငါနာမည်ကကွန်းစီတဲ့ကျောင်းနေတော့ Moss အလုပ်ထက်မှကျတော့ Moss တဲ့တူတယ်မလားဟာဗျာအေးတယ်မှာနောက်နေပြန်ပါဗျာကျုပ်ကခမရရဲ့နာမည်ကိုမသိလို့နောင်ကြီးလို့ခေါ်မိတာပါဗျာဒါမှခဏခမရတို့ရန်ကုန်မြို့ကလူတွေကလူတယောက်ကိုနာမည်ဘယ်နှမျိုးစီများပဲ့ထားကြတယ်အခြေအနေကပေါ့ကွာတချို့ဆိုနာမည်10မျိုးလောက်ပေးထားတာဒါနဲ့မင်းကဘာကိစ္စတခြားတော့မဟုတ်ပါဘူးဗျာဒီလိပ်စာတိုင်းကျွန်တော်ကားစီးခြင်းလို့ကျွန်တော်ကိုအဲ့ဒါလမ်းညွှန်ပေးစမ်းပါဗျာကျလာငါဖိုက်ကြည့်စမ်းမယ်ရှင်ညာကိုညိုင်းမြဲနေကျွန်တော်ကိုလမ်းညွှန်ပေးစမ်းပါဘာမှပူးမနေနဲ့ဟုတ်ကဲ့လုံးဝရှင်းတော့ငါမျက်မှတ်တက်လိုက်အောင်ဟုတ်ကဲ့ဒီလိပ်စာတိုင်းဆိုရင်ရန်ကုန်မြေတိုင်းစင်းရုံအရင်သွားလိမ့်မယ်စင်းရုံအရင်သွားဟုတ်တယ်ဘာဖြစ်လို့နောင်ကြီးမင်းလိပ်စာချင်းဟာစိတ်မကောင်းရလားကောင်းပါလားနောင်ကြီးလူကောင်းတယောက်ပါနောင်ကြီးစိတ်သာကောင်းတယ်ဆိုတယ်ကွာလိပ်စာရေးထားတာလေအမှတ်9ရတာလန်းမဲလူဖျားအနီးဆဲကစင်းနေမြန်ချင်းဆိုင်ရှင်မခါနာနဲ့ကြောရင်ကတ်ဘွာလက်မတိုင်မှာဆင်းရတကုံမြောက်ပိုင်းပါကီတာတဲ့ဒီလိုဆိုရင်ကျွန်တော်ဘယ်ကစီးရမှာလဲဗျဒီလိပ်စာတိုင်းဆိုရင်ရန်ကုန်မြို့ရှိတဲ့ကားလဲမုံဆိုဥက္ကဋ္ဌတော်ခေါင်းမှုသွားနိုင်တယ်ကွာရှင်းနေတာပဲကွာလိပ်စာပေးတဲ့လူတွေကသူ့အိမ်ကိုမလာစေချင်တဲ့သဘောပဲရှီယာလည်းဖြောက်ရီလည်းနှောက်တဲ့ပုံစံပဲကွာဟေးနေစမ်းမောင်ဒီမှာတခြားမှာတဲခွန်စားအိမ်မရှိတော့ဘူးမရှိလို့ပါဗျာခက်တယ်ကွာမင်းကကူညီချင်ပါတယ်ငါမှလည်းအိမ်မရှိဘူးကွာငါလည်းလမ်းမှာရှောက်နေရတာကဲငါသွားအောင်မယ်ကြော့မင်းလေးစားလာကြီးအောင်ဟဲ့ရန်ကုန်ကြီးအောင်ဟဲ့ရန်ကုန်ကဘယ်မှာတို့မင်းအကူရဲ့ပါဘူးလိပ်စာတွေကိုလည်းကိုယ်ကရရေးပြီးသွားလေးတယ်ငါအယူလည်းပို့သေးငါတက်ခိုင်းတော့တော့ပြီးငါပြီးရစားပြီးနောက်ဆုံးမဆီကဘိုးတစ်ထောင်တော့မှချီသွားပြီဒီနေ့ပြကြပြီးတာပေါ့ဘာဘူးရဲ့ပြကြပြီးတာပေါ့ဒီကောင်မလေးကမင်းတို့နှမဖြစ်သွားပြီမင်းတို့ညောင်မှာငါနေလို့ရှိရင်မင်းတို့ဘယ်လိုခံစားရမလဲမဲတဲလာပါလားပြောရတော့ရှင်မပုံမှန်ကကြည်ရင်မင်းတီထွင်လိုက်တဲ့စကလုံးကဘယ်ဆိုးလို့တော့ဒီမှာတခုရှိတဲ့ကိုလူရောမှတ်ပြီမှာတပ်ပလီလို့ဝင်ချက်ရင်အစိမ်မသိရင်စီမြင့်ဘုကဂျုံးပြန်ကြတဲ့ကိုလူဒါတော့ကြားတဲ့စီလဲမြင်မှာလှေလူမဟုတ်ဆိုးပေါ့ဒီမှာကိုလူအစိရဆိုတာဘယ်လိုအရသာမျိုးရှိရဆိုတော့သိကြရင်အဖော်မကြီးနဲ့哦，别理论了，是这样的，水吧，今晚把钱的呀，明天为老板收完了，下人下，呀，
ဒီလိုတင်ပါလေကို ကိုကြီးတဲ့လို့ကိုကြီးရတယ်ကျေးဇူးတင်ကြမလို့ပါဘူး ဒါနဲ့ကိုကြည့်ရတာရန်ကုန်သားမဟုတ်ဘူးနဲ့တူတယ်ငါပြောတာတိတ်ပြတ်သားတာပဲ အမေဒီဘက်ကမဆိုးဘူးဟုတ်တယ်သူပြောတာပဲ ဟိုဒီမှာနာမည်လေးမှတ်ထားပါစုံမန်းခေါ်တယ် ပြောတော့လည်းသိရတာပေါ့လေ ဒါနဲ့ကိုနာမည်ရော အခုလောလောဆယ်ရောက်ပါစားဆိုတော့အချုပ်မှာနာမည်တစ်မျိုးပဲရှိသေးတယ်ဖိုးတာဝါတဲ့နောက်မှအခြေအနေရကိုကြည့်ပြီးတော့နာမည်4 5 6မျိုးပေးတင်ပေးရမှာကဲဟိုကောင်လေးလည်းမရှိတော့ထွက်ပြေးကုန်ပြီအမိကြွလို့ကကြွနိုင်ပြီ ဒါဆိုလေစုံမန်းမသွားတော့ပါဘူးကိုရေဟိုစုံမန်းကိုလမ်းထိန်နားထိလိုက်ဖို့ပါလားတစ်ခါလေသူတို့လူတွေကဒီနားမှာရှိတတ်တယ် ကဲဒါမျိုးလည်းရှင်းလေကြွကြွ ကြောက်နေဘယ်လိုလဲမင်းတို့ရနိုင်သောတော့လုတ်တယ်မင်းတို့မှတ်သေးဘူးလားမှတ်ပါတယ်ဗျာမှတ်ပါတယ်ကျွန်တော်တို့လူကြောင်းလာဆောက်နေတာပါဘလို့မိစိန်သားတွေသူ့ဘော 什么？干嘛？ သွားပါဦးမယ်ကို ဘလို့လဲဘာမလို့ဘလို့မောင်းဘုန်းတော်ကို၆ဒါလည်းပက်လို့လေပါဘလို့တွေ့အမှန်တော့မသိဟာငါထုတ် သွားပြီစေနာရီရည်စည်းကမ်းကြီးလည်းကောင်းနေလို့ဟိုအစားအီရောအဲ့ရလေးပါသွားပြီဒီကြားထဲမှာရွာကဘာမှပြလိုက်တယ်အပိကျော်ပင်းကြီးတောင်မှဆစ်ပါသွားသူနေကြပါစီဆုနေကြပါစီခုတော့ငါဘွားလောက်လောက်ချင်းစောင့်နေတယ်မကောင်းဘုံစံနေတော့ဖွင့်ခံရတဲ့ကိန်းမယ်လာချင်းအုံးခွက်ရမင်းချစ်အုံးခွက်ရန်တာတော်ပါသေးရဲ့ 我一股是来让他们，啥也办不到。